ရန်ကုန်မြို့တချမ်းအကျနှင့်ညာဘက်မှာတော့မြို့တော်ဗဟိုမန္တမဖျော်ဖြေရေးအစီအစဉ်များနဲ့ဗဟန်းမြို့နယ်ရှိတန်ချက်စုပေးမန္တတို့ကတန်ချက်ပြိုင်ပွဲများမှာကြီးစုသူများနဲ့စီကားလျက်ရှိရလို့သိရပါတယ်။ Avalas 4ရက်နေ့တချမ်းအကျနှင့်မှာတော့အချိုနေ့ကတည်းကရေစော့ကစားသူများများပြားခဲ့ပြီးညာဘက်ဖျော်ဖြေရေးမန္တနေရာများမှာလည်းကြီးစုသူတွေနဲ့စီကားလျက်ရှိပါတယ်။ကုန်းစည်းနုံးကမရပဲနဲ့စက်တတဲ့ကုန်းစည်းနုံးစက်တဲ့ရေမခံနိုင်ဘူးတဲ့ဗဟန်းမြို့နယ်ရှိတန်ချက်စုပေးပွဲမန္တမှာလာရောက်ရှင်မြိုင်နဲ့ရင်ကျင်းမောင်အဖွဲ့ကလည်းတန်ချက်ရှင်မြိုင်နာနဲ့ပတ်သက်ပြီးအခုလိုပဲပြောပါဗျာ။ရောက်ရှင်မြိုင်မို့အားကြိုးစားပါလေ။ဒါကတော့တန်ချက်စာသားတွေရောဘယ်လိုမျိုးရေးဖွဲ့ခဲ့ရလဲ။ဒီသူတွေခံစားရအောင်အထက်ကထားရအောင်။တန်ချက်စာသားတွေရောဘယ်လိုမျိုးရေးဖွဲ့ခဲ့ရလဲ။ရန်ကုန်နယ်ဒေသကြီးမြို့တော်ဗဟိုမန်းနယ်မှာတော့တကြံအကြနေမှာသဘင်ပညာရှင်အမှုပညာရှင်တွေကတည်တချင်းများနဲ့ဖျော်ဖြေခဲ့ကြပါတယ်မြို့တော်ဘဟိုမန္တမရာမယနစက်တော်တွေကရာမမင်းသားကရွှေသမင်မြားပြစ်ထွက်တဲ့ဇဝင်ငန်းကိုထုံနှုတ်ကပြဖျော်ဖြေခဲ့ရမှာတော့လာရောက်ကြည့်ရှုသူတွေအပိတ်နှစ်သက်ခဲ့ကြပါတယ်